ဒီတပတ်တော့လီတာပရိုဂရမ်ရဲ့ဟိုဘောတော့ပြောနေတူတူဒီအတွေးခေါ်တယ်ပြီးပဲရန်တင်းနေအမျိုးသမီးတွေဂျန်ဒါအီကွာလတီတွေကိုဆွေးနွေးပေးမဲ့သူကတော့အားလုံးမြန်မာပြည်ရဲ့ပြည်သက်တွေအားလုံးအရန်ချစ်ရတဲ့မိသားစုနဲ့တူတူအမြဲတမ်းပြောရှင်ရှင်ပြည်သက်တွေကိုအင်တာနက်ပေါ်မှာလည်းရှယ်ပြီးလုပ်တယ်ပြီးတော့အမှုပညာပေါ့နော်တချင်းတွေလည်းဆိုပေးတယ်မမချစ်သူတွေဖြစ်ပါတယ်ရှင်မမရေမင်္ဂ
stay at home ကာလာ60ကျော်မှာအိမ်မှာလည်းနေတဲ့တစ်ခါတလေကျရင်လည်း work from home ပေါ့တစ်ခါတလေကျရင်လည်းမှာ kitty foundation နဲ့အတူအလုပ်တွေထွက်လာတာမျိုးလည်းရှိတယ်ပေါ့နော်အဲ့တော့အိမ်မှာလည်းနေဖြစ်တယ်အိမ်ကနေပြီးတော့လည်းအလုပ်လုပ်ဖြစ်တယ်အပြင်ကိုထွက်ပြီးတော့လည်းအလုပ်တန်းတွေလုပ်ဖြစ်တယ်ပေါ့ဒါတော့အချင်းချင်းပေါ့ ဟုတ်ကဲ့ပါဟိုပါပေါ့နော်ဖြိုးကဒီနေ့အင်တာဗျူးမှာကြတော့ပေါ့နော်မမနဲ့ပြောတဲ့အချိန်မှာအဓိကဖြိုးဆွေးနွေးချင်တာကတော့ပေါ့နော်ဒီ parenting နဲ့ပြီးရင် woman empowerment ဟိုပေါ့ gender equality ပေါ့ဘာကြောင့်လဲဆိုတော့မမအခုသွားလုပ်နေတဲ့ foundation မှာဆိုရင်လည်း gender equality နဲ့ပတ်သက်ပြီးတော့မှမမ ambassador အနေနဲ့လုပ်နေတယ်ပြီးရင်အခုကလေးတွေဆိုလဲပေါ့နော်မမအင်တာဗျူးတွေမှာဆိုကလေးအကြောင်းပြောတဲ့အချိန်မှာ parenting ကြီးထက်ထည့်ပြောတာဖြိုးမြင်နေရတယ်ကြားနေရတဲ့အတွက်ဒီမှာမမကိုအမေတယောက်အနေနဲ့အမြဲတမ်းပဲစောင့်ကြည့်နေတဲ့ပရိသတ်ကြီးအတွက်ပေါ့နော်ဒီ parenting tip လေးတွေအတွေးခေါ်လေးတွေကိုဖြိုးကဒီနေ့ဆွေးနွေးချင်တာအဲ့ကြတော့မမဒီကလေးတွေကိုပေါ့နော် parenting အနေနဲ့ကကြတော့အမဂျန်နရယ်လက်ခံလက်ကင်ကျင့်သုံးတဲ့အဲအိုင်ဒီယာလေးတွေကြဘယ်လိုလေးဖြစ်မလဲမမအဲဂျန်နရယ်လေးကတော့အဲ့လို parenting ကတော့ဖြိုးရယ်ပြောရမယ်ဆိုရင်စောင့်တရားလေးအများကြီးပဲဟိုယူဆရတဲ့အခြေခံယူဆတူတဲ့ဟာတွေလည်းရှိတယ် ဆိုင်ရေးကိုလည်းကွဲသွားပြီးတော့အယူဆမတူတာတွေလည်းရှိပါပဲလေမမဖတ်တဲ့အခြေမှာပါဟုတ်ဒါပေမဲ့မမတို့အမေတွေအနေနဲ့ကလည်းလက်တွေ့ဘဝမှာမမတို့ကိုယ်တိုင်ရင်ဆိုင်ရတဲ့အခါမှာတချို့အချက်တွေကိုမမတို့ကစာအုပ်ထဲကနီးစနစ်လေးတိုင်တိုင်းလုပ်လို့ရပါမယ်တချို့အချက်တွေကကိုယ်ကလေးတွေရဲ့ဗီဇအကျင့်စရိုက်ပုံမှာမူတည်ပြီးတော့ကိုကလေးနာတုံးသက်ပြီးတော့ဘယ်နည်းလမ်းလေးနဲ့အဆင်ပြေမလ
branding มีบ้าเตยคนนี้เนี่ยกองๆนี้อุทิ้งอยู่ในนายอองอ่ะปฐมสงฆ์อัจฉะก็คนเนี่ยกะลีเนี่ยตบอตบาวะอัจฉินเสียใหญ่สิ่งนี้สิทธิ์ทาดาริอารมณ์โหตีโหลเลยอะไรตีโหก็ ချင်းမြစ်တာလည်းသူတို့အပေါ်မှာဒီသူတို့ရဲ့အားလေးချိုက်မှုသူတို့ခေါ်တဲ့ဒီကိုဝင်ကနေပြီးတော့မွေးပြီးတော့ငားနဲ့တော့အထိမှာသူတို့နဲ့ရှင်အုံးမကွာလေသူတို့ရဲ့အနေအထားလေးအကုန်လုံးကိုသိနေအောင်နောချင်နေအောင်လုပ်ထားမှသာသူတို့ရဲ့သဘောတဘာဝါလေးတွေအရှာကိုကဘလို့နီလဲလေးနဲ့သူတို့ပြုစုပြောထောင်သွားမလဲသူတို့ရဲ့ဒီ right brain မဖွင့်ပြောခင်မှာဖြစ်ပေါ်နေတဲ့စိတ်ခံစားချက်control လုပ်တဲ့ဟာလေးတွေသူတို့ရဲ့ attitude လေးတွေသူတို့ရဲ့အပြောအဆိုလေးတွေအရာအားလုံးကိုကိုကဘယ်လိုပြည့်ပြင်သွားမလဲဆိုတာကလေးနဲ့ကလေးရဲ့သဘောတဘာဝကိုထိမ့်ဟပ်ပြီးတော့အချိန်ဆက်မိနေလေးလုံးဝရတယ်ပေါ့မှာ branding ပြောရအခံယူချက်တွေနဲ့မမရဲ့ခံယူချက်တွေအကျင့်တွေမမတတ်မှတ်ထားတဲ့အမှန်တရားတွေမတူဘူးတော့เนาะဟုတ်ရှင်ဦးရတော့ပဲတူမှာဖြိုးရအလုံးဝခက်တူတယ်အဲ့တော့ဒါတွေကိုကလေးတယောက်ကလေးတယောက်နဲ့တယောက်ကလည်းမတူရဲ့အတွက်ဥမာဒီကလေးတယောက်ကတော့ဒီလိုဆုံးမလို့ရသွားတယ်ဆိုတာကိုဥမာမမပေါ့ခက်ခက်လေးသမီးမဆိုင်ရင်ခက်ခက်လေးကိုဘယ်လိုလုပ်လို့ရတယ်ဆိုတော့နီးဟာခက်ခက်အတွက်ပဲအစဉ်ပြ
ဒီကကလေးတွေရဲ့ဗီဇအချင်းစရိုက်တွေကိုအမေတွေအဖေတွေကနှောချင်နေအောင်သင်နားလဲဖို့ကနံပါတ်1လို့ထင်တယ်ပေရန့်တင်းရဲ့ဘက်ကလိုပါတယ်ဟုတ်ကဲ့ပါမှာဒီမှာပေါ့နော်ဖြိုးအရန်စိတ်ထဲမှာဘက်နဲ့ဆိုအရန်မေးချင်တဲ့ဥစ္စာကပြီးရင်ဟိုက်လိုက်လုပ်ချင်တာပေါ့နော်စာတွေဖတ်တယ်ဆိုတာဟာကျွန်တော်တို့ဒီပေရန့်တင်းကလေမြမပြီးမှာဆိုရင်ဖြိုးတတိထားပြီးဒီလောက်ကတော့ကျွန်တော်တို့ကလေးကို တေးချလေးလာပြီးတော့မှစဖက်ပြီးတော့မှထိန်းချောင်းရမယ်ဆိုတာကအရင်အစ်ဖြစ်နေမှာမဟုတ်ရဲ့တိလားတကယ်တမ်းကျတော့ကျွန်တော်တို့ကစိတ်ထဲမှာအရင်တော့ကအခုအမေအဖေလုပ်ခဲ့တဲ့ပုံစံအတိုင်းပဲပြီးကိုယ်စိတ်ခံစားချက်ပေါ်မှာမူတည်ပြီးတော့မှကလေးကိုထိန်းလိုက်တဲ့ဥစ္စာက
အကုန်လုံး traditional နီးပေါ့လေဒါပေမဲ့အခုခေတ်မှာကကျွန်တော်ပြောကိုယ်တိုင်ဆိုလဲ psychology လေးလာတဲ့အချိန်မှာကလေးတယောက်ရဲ့ childhood ကအရင်ကြီးတယ်ပြီးခဏမှမပြောလိုက်တဲ့၅နှစ်ပေါ့နော်၅နှစ်အောက်ကလေးဘဝကိုတေချာထိန်းပေးရမယ်ဆိုတဲ့ဟာလေးကိုဖြိုးကပို့ပြီးတော့မှ highlight လုတ်ချင်တယ်ပြီးဘာလို့မမကခဏခဏအင်တာဗျူးတွေမှာဆိုလဲ၅နှစ်အရွယ်အောက်မှာတေချာထိန်းနေတယ်တေချာအချိန်ပေးတယ်ဆိုပြီးခဏခဏပြောရဲဆိုတော့လေအဲ့တော့မကဘယ်လိုမျိုးအိုင်ဒီယာလေးလေးလာဖြစ်သွားတာလဲပေါ့နော်အဓိကညီမရေစာရေဖတ်ဖို့ကတော့ဘယ်နေရာပဲဖြစ်ဖြစ်အရေးကြီးရေပေါ့နော်အဓိကမတို့အတွေ့အကြုံဘာကမှမရှိသေးခင်မှာမိဘဖြစ်တဲ့အချိန်မှာမတို့ကအရင်အဦးဆုံးဘာတွေယူရလဲဆိုတော့ traditional ကိုအမေကိုဖွာကိုရဲ့အရှေ့ကစီနီယာမိမိတွေဘယ်လိုမျိုးပြုစုပြောင်းကြလဲဒါတွေကိုနားထောင်ရတာပေါ့ အဲ့ဒီမှာမတ်ဖြစ်တာအမြဲတမ်းရှယ်ရင်းလုပ်လို့ရှိရင်ပြောပါရှိတယ်မမရဲ့ကောက်မမစီကလိုချင်တဲ့ဟာတွေယူမလိုချင်တဲ့ဟာတွေကိုဖယ်ဆိုတာမျိုးမအမြဲပြောတယ်ပေါ့အဲ့လိုပဲမမက traditional နီးအရာဆိုလို့ရှိရင်လဲဩဒီဟာလေးတွေကငါမှတ်ရမယ်ကိစ္စဥပမာဖြိုးရဘယ်လိုပြောမလဲမွေးဖွားပြီးဗာလဲဒီမိနေတဲ့အချိန်မှာဟိုကမစားရဒီကမရှောင်ရဆိုတော့ traditional နီးအရာဒါပြောနေရတယ်ဒါမှမဟုတ်စားပေးဖတ်တဲ့အခါမှာနျူထရီရှင်နယ်ပြီးဝဟိုအတွက်အားလုံးစားရမယ်ဒီလိုပေါ့မတူတာရရှိတယ်အဲ့တော့ ကိုယ့်ရဲ့အခြေအနေအရာကိုဒီဇိုင်းလုပ်ပါမယ်အဲ့တော့မားကလည်းစာရေးလည်းဖတ်တယ်အဲထရက်ဒီရှင်နယ်အရာမေမေတို့ဖွားဖွားတို့မမရဲ့စီနီယာမေမေတို့ပြောတဲ့တမယောင်လေးလေးလာတယ်ပေါ့အခုခေတ်မေမေတွေဆိုရင်တော့ဖြိုးရအခုခေတ်မေမေတွေကစာရေးဖတ်ကြတယ်လေးပြောဟုတ်ကဲ့စာရေးဖတ်ကြတယ်ပြီးတော့အခုခေတ်မေမေတွေမမတို့အရွယ်မေမေတွေပြီးသွားတော့အခုကိုဝင်သေးတွေအခုဒီ ဝေကဝေကင်းစာကလေးတွေရှိရတယ်မိမိတွေဆိုစာရေးရန်ဖတ်ကြတယ်ပြီးရင်မမ်မီဘလော့ဂါတွေရှိကြတယ်ပေါ့နော်အဲ့ဒီမမ်မီဘလော့ဂါတွေဆိုတာလည်းဒီဟိုမိမိတွေစာရေးဖတ်ကြပြီးတော့ကိုယ့်ရဲ့ experience နဲ့ကိုယ့်ရဲ့စာဖတ်အတွေ့အကြုံနဲ့ပေါင်းပြီးတော့မိမိတွေအဆင့်ပြောင်း sharing လုပ်ကြတာသိချစ်စရာကောင်းတယ်ပေါ့ဒီ society လေးကအမေတွေအချင်းချင်းပေါ့နော်အဲ့တော့ပြောချင်တာကဖြစ်ရင်ဒီခေတ်ခါမှာကိုမယူခြင်းနာရှိတယ်ကိုယ့်ရဲ့လက်ကမ်းမှာစာအုပ်စာပေတွေလည်းရှိတယ်ဥပမာ ဖုန်းလေးပို့လိုက်တာနဲ့မိမိဘလော့ဂါတွေပြောလာဆိုတာတဲ့ဟာတွေကိုမတို့ရှာဖွေလို့ရမယ်နားထောင်လို့ရမယ်ကိုလိုချင်တာယူမယ်ကိုနဲ့အဆက်အဟမတည့်တဲ့ဟာကိုကိုဖယ်လို့ရတယ်ဒါကိုနဲ့ဆိုင်သွားပြီပေါ့နော်အဲ့တော့ information ဘိုင်းကဖြိုးပြောတဲ့ဟာလေးကအခုခေတ်မိမိတွေမှာအရန်ကုန်လက်ခုသွားပြီဆိုတော့တပိုင်းပေါ့ပြီးတော့နောက်တစ်ပိုင်းကတော့ parenting မှာကခုနကမမပြောသလိုပဲပေါ့မမကဘယ်လိုမျိုးဒီ၅နှစ်အောက်ကိုဘာကြောင့်လုပ်ချင်လဲဆိုတာမျိုးပေါ့နော်ဘာဖြစ်ဆိုပြောရဒီ၅နှစ်မှာက သူမြင်သူ step အရသူပြုပြင်ပြောင်းလဲလာတဲ့ကလေးတစ်ယောက်မှာသူ့ရဲ့ဗီဇအကျင့်စရိုက်လေးဆိုတာရှိတယ်ပေါ့မမအမြင်ပြောရမှာပါတယ်ဒီတစ်နှစ်ကလေးတွေတစ်နှစ်ကလေးတွေသမင်းကျွေးတဲ့အချိန်ပေါ့တစ်နှစ်နှစ်ကလေးတွေ အဲ့ဟင်းရီကိုမောက်ချလိုက်တယ်သမီးပကံကြီးကိုမောက်ချလိုက်တယ်သူတို့လုတ်ချင်တယ်ဆိုတော့သူတို့စူးစမ်းချင်တာပေါ့သူတို့စူးစမ်းချင်တဲ့စိတ်ကလေးကိုမမတို့ရဲ့အသက်အရွယ်နဲ့မပိုင်းခြားလိုက်ဖို့ပဲအရေးကြီးတာမမတို့ဟာသမီးဆိုတာမစော့ရအောင်လေဒါမမတို့လူကြီးရဲ့အတွက်မှတ်လိမ့်မယ်ကလေးတွေအတွက်မမှန်အောင်ကလေးတွေရဲ့သဘောတဘာဝစူးစမ်းမယ်သူတို့စော့မယ်သူတို့ဗာလေးတွေဒါလည်းဒီအစီအလေးနဲ့
ရှင်ထဲမှာနွေးထွေးခဲ့ရတဲ့ရှင်ထဲမှာနာကျင်ခဲ့ရတဲ့အရာမှန်သမျှမတို့ teenage အထိ effect ဖြစ်တယ်မတို့အသက်ကြီးရဲ့အထိ effect ဖြစ်တယ် ပြီးတော့မမတို့လူတွေနဲ့ထိတွေ့ဆက်ဆံရတဲ့အခါမှာနာကျင်မှုဆိုတဲ့ဒီစိတ်ကနာတွေနဲ့အားလုံးကိုတိုင်းတယ်ပျော်ရွှင်ခြင်းမှုနွေးထွေးမှုတွေရခဲ့တဲ့ကလေးတွေဆိုလို့ရှိရင်လည်း သူတို့တွေကလောကကြီးကိုပိုစတစ်ဖသင်ကင်းနေနေပဲအပေါင်းပိုစတစ်ဗိုက်ဘ်စ်နေနေပဲရှင်းတယ်ပေါ့နော်အဲ့ဒါဆိုတော့ဒီငါးနှစ်အောက်ကလေးတွေရဲ့စိတ်ပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာအရင်ရေးကြည့်ဒါတွေလားဆိုတော့မဟုတ်ဘူးသူတို့ရဲ့ခန္ဓာကိုယ် physical development ကလည်းငါးနှစ်အောက်ကအရေးကြီးဆုံးပဲမတို့ကပထမချက်တစ်ထောင် ပြည့်ပြည့်စုံစုံကောင်းကောင်းမွန်မွန်ဖွံ့ဖြိုးမှသာအရာတိုင်းကိုတွားနိုင်ပါလိမ့်။အဲဒီတော့ဆောင်းမှာနျူထရီရှင်းအရာကြည့်မယ်ရှုထောင့်အကြည့်မယ်ဆိုလို့ရှိရင်ဒီ၅နှစ်အောက်ပါအရေးကြီးဆုံးပဲ။အရာရာပဲ
spiritual ပိုင်းရချင်းမယ်เนาะမက်တယ်ဆပ်ပိုင်းရချင်းမယ်ဆိုလို့ရှိရင်လည်းဒီငါးနှစ်အောက်ကအရန်ကိုအရေးကြီးတယ်ပေါ့เนาะအားအကြောင်းလို့မမအဲ့စိတ်ကလေးတွေနဲ့အဓိကအဓိကတမီးလေးတွေကိုလည်းမပြောထောင်ဖြစ်တယ်ပေါ့ဖြစ်ရအမှန်ပြောရမှာဆိုမမတမီးလေးတွေဆိုလို့ရှိရင်အပေါ်အဆိုးလို့လေအပေါ်အဆိုးမမစိတ်ပိုင်းဆိုင်မှာသူတို့မှတကုတ်ကုတ်ဖြစ်မှာပေါ့အဆိုးကြီးအကြောင်းကြဆိုမယ်အဲဒုတိယက infinity complex ဝင်သွားပြီဆိုလို့ရှိရင်ကိုကတူများနဲ့ရှင်တင်ငယ်ရတယ်ငါကငါ့ကိုနှိမ်တယ်ငါကအချစ်မခံရဘူးငါကဘလို့ဆိုပြီးတော့ဝင်သွားတဲ့သူတရားရဲ့ရှေ့ဆက်ခကြီးမှာချုပ်ပိုင်းဆိုင်ရာအဖြစ်တော့၎င်းစိတ်ပိုင်းဆိုင်ရာအဖြစ်တော့၎င်းသူအစင်မပြေဘူးရက်တရားသူအစင်မပြေသလိုပဲ तू ਨੇ ပေါင်းတဲ့ဆက်ဆံရတဲ့အခါကွန်မြူနီကေးရှင်းကိုလာဘိုရေးရှင်းပါလေဘေးပါဝင်ချင်တဲ့အစင်မပြေတဲ့အခါမှာပို့ဆုံးလို့ပဲရှိတယ်ကွာပို့ဆုံးလို့ပဲရှိတယ်ဖြစ်တဲ့အတွက်ဒီအချိန်လေးမှာမတော်မေတ္တာတရားတွေဝေထွေးမှုတွေနဲ့ဝေထွေးပေးမယ်ဆိုတော့ဩမမေကိုကော်ဖီလာတိုက်တာ thank you honey ကော်ဖီတော့ပါဘူးကော်ဖီတော့ပါဘူးโอเคအားလုံးပဲကော်ဖီတောက်ကြပါအောင်လို့ဟိုပါပေါ့ဒီတရားမှာလေးဖြိုးလို့ဆိုလဲစိုက်ကောလော်ဂျီမှာလေ့လာရတယ်ပေါ့နော်ဒီမမပြောသူမျိုးပဲတစ်လူတယောက်ရဲ့အသက်ကြီးတဲ့အချိန်မှာဖြစ်ပျက်တဲ့ပြဿနာအများစုကပြန်ပြီးတော့မှ လေးလာလိုက်မယ်ဆိုရင်ငယ်စဉ်ဘဝကပေါ့နော်မှာရင်းခဲ့တဲ့ဒီဟိုပေါ့နော်ချွတ်တဲ့ချိုင်းဟိုတစ်ခုမှာရှင်သန်ခဲ့ရတဲ့သူများတယ်ပေါ့နော်ခဏမှာစိတ်မှာ insecurity ဖြစ်တယ်ဆိုရင်လည်းငယ်ငယ်တုန်းကဒီမေတ္တာအပြည့်အဝမရခဲ့ကြလို့ပေါ့နော်အဲ့မှာအသက်ကြီးတဲ့အထိကိုကသူများကိုစိတ်မကြည်မလင်နဲ့ပြီးကိုကကိုယ့်ကိုမလုံခြုံတဲ့အချိန်မှာသူများကိုလည်းကိုကဒီစိတ်နဲ့ပဲသွားပြီးတော့မှလေးဆက်ဆံတဲ့အတွက်ဒါအရန်ရေးကြည့်ရင်မမရဲ့ interview ဆိုဖြိုးကပေါ့နော်ဟာ parenting နေထက်ထက်ပြောရအရန်ကောင်းတယ်ပေါ့အားကြောင့်လဲဆိုတော့မမဒီကကကလေးတယောက်ကိုလုံးဝအမွေပေးလိုက်တာပဲဘဝကိုရှင်သန်ရှင်သန်မှုရှာအတွက်လေနော် the way of living ကိုတခါကုန်ထည့်ပေးလိုက်တာပဲလေနော်ရှင်ပါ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 
မတူတာလဲခဏခဏထည့်ပြောတယ်အဲ့ချိန်မှာကျွန်တော်ကဟိုကလေးတွေက personality တောင်တောင်မတူတချို့ကလေးတွေလည်း extrovert အရန်အပြင်ဆွဲပုဂ္ဂိုလ်ဟိုစကားပြောတာကြိုက်တယ် introvert အတွင်းဆွဲပေါ့နော်ကိုယ့်အကူညီလေးနေရာရှိမယ်အဲ့ဒါလေးကိုသတိမထားမိပဲနဲ့ကျွန်တော်ပုံမှန်ဆိုမိပါတွေကအချင်းမရှိတဲ့အတွက်ကိုယ့်သားသမီးရဲ့ personality ပုံစံပေါ့မတူတာလဲသတိမထားမိဘူးအဲ့လိုသတိထားမိသည့်တိုင်အောင်လို့တယောက်တစ်မျိုးစီဆက်ဆံဖို့ဆိုတာကသူတို့အတွက်က okay ဆက်ဆံစရာမလိုပါဘူးဒီတိုင်းပဲအကုန်လုံးကိုဒီပုံစံနဲ့ပဲအဲပြောမယ်ဆက်ဆံမယ်ဆိုတော့ဥစ္စာကိုလုံးမိသွားတယ်ဆိုရင်ကလေးတွေမှာဘာ side effect ဖြစ်နိုင်လဲအဲ side effect ဆို side effect ကိုဒုတိယပိုင်းပြောမယ်เนาะအဲ personality အပိုင်းပေါ့ personality ကိုခွဲခြားဖို့တိဖို့ကိုကလေးတွေနားမှာတော်တော်ကိုအချိန်ရောလူရောအကုန်လုံးစိတ်ရောပေါ့เนาะမြင့်မြုပ်ပြီးနေရတဲ့အခါမှာဒီနေ့ခင်ခါကြီးမှာကတိတ်မဖြစ်နိုင်ဘူးဖြိုးရဲ့ဟုတ်ကဲ့မဖြစ်နိုင်ဘူးပေါ့เนาะမဖြစ်နိုင်ဘူးဆိုတာဟိုမမဆိုရင်လွတ်တာလေအများကြီးပဲဒါတော့မတ်ဖရဇာကမတ်ဖရဇာရဲ့အလုပ်သဘောတဘာဝလေးကကိုယ့်အလုပ်ရဲ့အချိန်ကိုကိုယ်ပိုင်နေပေါ့ဒါပေမဲ့အခုခေတ်အခါကြီးကကြာတော့ဖြိုးရဲ့အဖေလည်းအလုပ်ထွက်လို့အမေလည်းအလုပ်ထွက်လို့ဒါဒီလည်းကိုယ့်ရဲ့အသားသမီးတွေရဲ့ future အတွက်လုပ်နေရတာပေါ့နော်အနာဂတ်အတွက်သူတို့အတွက်လုပ်နေရတာဖြစ်တဲ့အတွက်ဒါတွေကိုသွားပြီးတော့ဟိုမိဘတွေကို blame လို့မရအောင်မဆိုလည်းအများကြီးလွတ်တယ်ဒီလိုပဲလွတ်တာလည်းရှိဒါပေမဲ့မတို့ကဒီကလေးတွေရဲ့သဘောတဘာဝကသူတို့ရဲ့တွင်ပြင်လက္ခဏာခုနကဖြူပြောသလို introvert လား extrovert လားသူတို့ရဲ့ attitude လေးတွေကဘယ်လိုလဲသူတို့စိုးတဲ့အခါမှာသူတို့တုံ့ပြန်တာဘယ်လိုလဲသူတို့လိုချင်တာအချင်းနာမြတ်တာလားသူတို့လိုချင်တာအဲခက်ထန်ထန်မှန်လေးလားဘာလေးလဲဆိုတာသိရဖို့အတွက်ကတော့မိဘတိုင်းကရုံးခံတယ်ဘာလို့လဲဆိုတော့မိဘတွေအားလုံးရဲ့ရုံးခံမှုအားလုံးကသူတို့တာသမီးတွေရဲ့နောင်ရေးအတွက်ပဲဒါပေမဲ့မတော်ကနောက်ရင်းအတွက်ဟိုပစ္စည်းဥစ္စာတွေပြည့်စုံနေအောင်မတော်ကဖန်တီးပေးလို့ကမရပြန်ဘူးပေါ့မတော်ကသူတို့ရဲ့စိတ်ဝိညာဉ်ပိုင်းဆိုင်ရာခုနကပြောသလိုပေါ့နော်မတော်မပြင်ပေးလိုက်ရင်မှားသွားပြီသူတို့ဘဝတစ်လျှောက်လုံးအဲမှာဟိုဒုက္ခတွေ့ရမယ့်အရာမျိုးလေးတွေ negative vibes နဲ့ရှင်သန်သွားမယ့်အရာမျိုးလေးတွေကြောင့်မတော်ကတိတ်မှတ်ပေးရတယ်ပေါ့နော်အဲ့တော့ဖိဖိမိမိတွေကလည်းကလေးတွေရဲ့ personality လေးကိုသိအောင်လုပ်ဖို့အရေးကြီးတယ်ပေါ့ပြီးွားလို့ရှိရင်မိရစတင်တဲ့အခါပေါ့ဥမာစတင်တဲ့အချိန်ရောက်တဲ့ဒီ၄-၅နှစ်ပေါ့နော်
အဲ့လိုအချိန်မျိုးဆိုလို့ရှိရင်ကလေးကစာကိုဒီလိုကိုညွန်ကြပြီးတင်တာမျိုးမရုံငယ်ငယ်တင်ခဲ့ရတယ်လို့မျိုးခြိုက်တာကဒါမှမဟုတ်ရှင်သူကအချင်းလေးနေနေတင်သူကိုနားဝင်လာတာဒါမှမဟုတ်ရှင်သူကညံစက်လေးနေလို့ပြောနားဝင်လာဆိုတော့ကလေးနေသူ့ရဲ့သူ့ရဲ့သဘောတဘာဝသူ့ရဲ့စိတ်ပါဝင်စားမှုကိုကသိထားမှာကိုကသူ့ရဲ့အရာရောက်ချိန်ဆက်လို့ရမှာ အမတို့ဘလို့အားတန်လာတယ်သူကမျူစစ်ကိုအားတန်လာတာဒါမှမဟုတ်သူကအားကစားကိုအားတန်လာတာဒါမှမဟုတ်သူကစာအုပ်ဖတ်တာကိုအားတန်လာတာဆိုတာကိုကသိနေမှရမယ်အဲ့ဒါကိုမှားယွင်းပြီးပြောထောင်မိလိုက်တယ်ပတ်စနယ်ဒီကိုလည်းမလေးလာဘူးတခါစေချရဲ့တစ်ခုပဲကြတော့ဟိုအတ္တလေးနဲ့ပေါ့နော်နေနော်အတ္တလေးနဲ့ပေါ့ဒီသူကဒါလောက်တက်နေပြီ ကိုယ်တာသမီးတွေကိုလည်းဒါလေးလောက်တက်စေခြင်းဆိုတော့ဒီလောဘရှိတယ်ဒါမဖြစ်စားတဲ့ရှိတယ်ရှိတယ်အဲ့ခါမှာကိုကကိုယ့်ဘုကိုအမြဲတမ်းသတိပေးတဲ့စိတ်ကလေးပေါ့နော်အဲဘာဖြစ်လို့ပြောလဲဘုသူစင်ကိုဘုသူစင်ဖြစ်တဲ့အဲ့ဒါလောဘဆိုတာရှိတယ်အဲ့ခါမှာတာသမီးအတွက်ဖြစ်ပေါ်လာတဲ့လောဘဆိုတာပို့ပို့များတယ်အဲ့ခါမှာကိုယ့်ရဲ့အတ္တနဲ့တာသမီးတွေရဲ့ ဆုံးဖြတ်ချက်တွေဘဝတွေကိုမဆွတ်ဖက်မိဖို့ကိုမိဘတွေကပဲထိရမှာမိဘတွေကပဲအဲ့တော့ဒါကမထိန်းချောင်းမိဘူးဆိုဘာတွေ side effect ဖြစ်လဲဆိုရင်ကလေးတွေရဲ့ဘဝမှာသူမနစ်မြိုတဲ့လူတစ်ယောက်ရဲ့ဘဝမှာသူမပျော်ရွှင်သူမနစ်မြိုတဲ့ဘဝကြီးရမှာနေနေရကြကြမနေမနေနိုင်ဘူးပေါ့ကြကြမနေနိုင်တဲ့အခါမှာသူလွတ်လပ်မှုထွက်ပေါက်တွေရှာတဲ့အခါမှာ အစိုးရကဆိုတာတီးနေဂျ်အရွယ်မှာပေါ့နော်ဆယ်ကျော်သက်အရွယ်မှာပီးရဲ့ပရက်ရှာပီးရဲ့ဒဏ်ကိုမခံနိုင်မဲနဲ့ဉာဏ်ပညာနဲ့မထိန်းခွန်းနိုင်မဲနဲ့လမ်းမရောက်ပါနဲ့အဲ့ဒီခါမှာ side effect ကဘာလို့ထိမလဲဆိုတော့ parents တွေမိဘတွေလာထိမှာနော်တာသမီးတွေအခုဖြစ်နေတာသမီးတွေခံရတဲ့အတိုင်းမိဘတွေကစိတ်ခံစားချက်ကိုအရာရာကိုထပ်တူလိုက်ခံစား အဲ့တော့ကျွန်တော်တို့ကလေးတွေငယ်ဘဝအရေးကြီးတယ်သူတို့ရဲ့ personality လေးတွေအတိုင်းလိုက်ပြီးတော့တိတိကျကျသိဖို့လဲစူးစမ်းရမယ်ဒီသိပြီဆိုလို့ရှင့်လည်းသူတို့ရဲ့ဝါသနာလေးတွေသူတို့ရဲ့ attitude လေးတွေသူတို့ရဲ့စိတ်ဝင်စားတာလေးတွေကိုသူတို့နောက်ရေးအတွက်ဘယ်လိုလေးတက်မှတ်ပေးရမလဲဆိုတော့အမတို့ကအတိတ်တတိရှိရှိလေးနဲ့လုပ်ပေးရမယ်ဆိုတာသိအရေးကြီးသွားတယ်ပေါ့နော်အဲ့တော့ဒီ side effect ကကလေးတွေခံရမှာမဟုတ်ဘူးကိုယ်ကခံရမှာပေါ့လို့ပြောရတာ okay ပါပါ အဲ့တော့ဟိုပါဘောနော်မမဆွေလဲမေစုကိုမြဲတယ်ပဲအစပေါ်ပေးတဲ့ချစ်တယ်ပြီးရင်ဖြိုးဆိုလဲမေစုရဲ့အမိန့်ကုန်းနေနားထောင်တယ်ပေါ့နော်အဲ့အချိန်မှာမေစုစကားတစ်ခုပြောခဲ့တယ်သူကဟိုမေဟိုပေါ့သူတို့အင်တာဗျူးတစ်ခုမှာပေါ့နော်ဒီအားလုံးပဲစုပြီးတော့မေစုကိုမေကိုမေးခွင့်ရတဲ့အချိန်မှာတို့တယောက်ကမေးလိုက်တယ်ပေါ့နော်သူ့ဘဝမှာပေါ့မနာလိုတဲ့သူတွေအမြဲတမ်းကြုံတွေ့ရတာဒါကြောင့်မလို
ငယ်စဉ်ဘဝကဒီမိဘတွေနဲ့ပေါ့နော်ထိမ့်သိမ်းဆောက်ရှောက်ခဲ့တဲ့ပုံက parenting မှာလိုအပ်ချက်ရှိသွားလို့သူကပြောခဲ့အဲ့တော့ဖြိုးတို့ပေါ့နော်ခုမမဆိုလဲကလေးလေးကိုပြောတဲ့အချိန်မှာ jealousy လေးမဝင်အောင်လို့ဆိုပြီးတော့မှဘလိုမျိုးလေးဒီငငယ်တဲကနေပြီးတော့မှမမှန်ကန်ကန်ထိမ့်သိမ်းပေးသွားရမယ်လို့မမထင်လဲပေါ့နော်ဒီနေရာမှာဟုတ်ကဲ့အမေစကားလေးတော့အကုန်လုံးကမှတ်သားစရာကြီးပဲเนาะအဲ့လိုပေါ့အခုစကားလေးဆိုလို့ရှင်လည်းအရန်တန်မှုရှိတယ်ပေါ့เนาะမတော်ကဒီဗမာခေါ်ဆိုမစ္စယာစိတ်လို့ခေါ်တာပေါ့เนาะဖြူเนาะအဲ့ဒီ jealous က jealousy စိတ်ကတော်တော်ကိုဆွဆွရွရွထိခိုက်တာအောင်เนาะအဲ့တော့အမေပြောသလိုပဲခွင့်လွတ်နိုင်ဖို့เนาะခွင့်လွတ်တတ်ဖို့လည်းကြိုးစားရတယ်ဒီလိုခွင့်လွတ်ခြင်းခွင့်လွတ်တတ်ခြင်းဟာလည်းကိုယ်စိတ်ရဲ့ငြိမ်းချမ်းရမယ်အဲ့တော့တမီးလေးတွေကိုတော့သူတို့နှစ်ယောက်ဆိုလို့ရှိရင်ဖြိုးမမအဲ့ဒီအရာလေးကိုနည်းနည်းပို့ဂယူဆိုက်ရတာပေါ့အဲ့ဒီမှာသဘောတဘာဝလေးကကြတော့တယောက်တစ်ယောက်ကမတူပြောင်းဘူးမင်းခက်ခက်လေးနဲ့တက်တက်လေးဆိုလို့ရှိရင်ခက်ခက်လေးကနည်းနည်းဖြစ်တယ်အဲ့ဒါဘာလဲဆိုတော့ခက်ခက်လေးကခက်ခက်လေးကဟိုပေါ့ဥပမာတက်တက်ကိုမမဖက်လိုက်တဲ့အခါမျိုးဆိုရင်ခက်ခက်လေးဒီလိုစိတ်နေစိတ်ထားလေးရှိတယ်ဆိုတဲ့အရာလေးကိုမမခံမှန်းမိပြီးတော့တိတဲ့အရွယ်ကစလို့မမအမေတခုခုဆိုရင် action ကိုတယောက်ကိုလုပ်လိုက်တိုင်းနောက်တစ်ယောက်ကိုတလေတစားလုပ်ဖို့အတွက်မမကကိုယ့်ရဲ့လုံဆောင်ချက်တွေအကုန်လုံးမမပြင်ဆင်တယ်အဲ့တော့မမတော့တမီးလေးမယောက်ကိုအတက်နိုင်ဆုံးတော့ဒီမနာလိုစိတ်မဖြစ်အောင်မမတို့ကစူးစမ်းပြီးတော့ပြုစုပြုထောင်ပေးရတာပေါ့ဒီနော်အဲ့လိုဆိုတော့မနာလိုစိတ်ကလည်းကိုယုံကြည်ချက်ရှိတဲ့သူတွေမှာမဖြစ်ဘူးအဲ့တော့ကိုယ့်ကိုယ်ယုံကြည်မှုရှိတဲ့ကလေးတွေဖြစ်လာအောင်
ကျွန်တော်ကိုယ့်ရဲ့ဖန်တီးမှုဒီတာအကောင်ဆုံးကိုယ့်ရဲ့လုံနိုင်စွမ်းအားပေါ်မှာကိုယုံကြည်တတ်တဲ့ကလေးဖြစ်အောင်မမတော့ပြောထောက်ပြီးအဲ့တော့ကိုယ့်စိတ်ပါဝင်စားတာဒီတာအကောင်ဆုံးကိုယ့်ရဲ့ဖန်တီးမှုဒီတာအကောင်ဆုံးကိုယ့်ရဲ့လုံနိုင်စွမ်းအားပေါ်မှာကိုယုံကြည်တတ်တဲ့သူဒီသူတပါးပေါ်ဘယ်တော့မှမနာလို့မဖြစ်ဘူးပေါ့နော်မမချုံချီထားတဲ့ကြားပေါ့နော်ဟုတ်ကဲ့ဟု
ဒီလိုမျိုးဖြစ်ရတာအဲ့တော့အဲ့လိုမျိုးစိတ်အခုလက်ရှိကိုယ်မှာဖြစ်နေရဆိုရင်လည်းဖြည့်ရှင်းလို့ရတယ်ဘာလဲဆိုကိုယ်ကိုယုံကြည်မှုရှိအောင် 조사ရအောင်ပဲ조사ရအောင်ပဲကိုကိုရိုင်းကလည်းဟိုအမအဖေနဲ့ကိုလုံးကိုပေးသွားတဲ့ကျေးဇူးများကြီးတင်တယ်ဒါကြောင့်လဲဆိုတော့သူများကိုမနာလို့နေရဆိုလဲကိုကသူ့ရဲ့ behind ဘာဖြစ်လို့လဲဆိုတော့သိရဆိုရင်ခွတ်လို့ပေးလို့ရတယ်ပြီးကိုကိုရိုင်းကလည်းဒီလိုမျိုးမနာလို့စိတ်တွေဖြစ်နေရဆိုရင်ကိုကိုကိုရာယုံကြည်မှုရှိအောင်လို့조사ဒါဆိုရင်ဒီစိတ်တွေကတဖြည်းဖြည်းနဲ့နည်းလာမယ်ပေါ့မှန်တယ်မှန်တယ်ပြောဘာပြောဆိုတော့ပုထုဇဉ်တွေဖြစ်တဲ့အတွက်ဒီစိတ်ခံစားချက်တွေကကြတော့အနည်းနဲ့အများရှိတာပေါ့နော်သူတို့စဉ်တွေမဟုတ်တာအဲ့ဒီခါမှာ အဲ့တဲ့တတိယတတိယအရေးကြီးဆိုတာအဲ့ဒါလေးနော်လို့ဆိုတာမိရဲ့အမားမရှိတဲ့သူဆိုမရှိဒါပေမဲ့အမားကိုပြင်နိုင်တဲ့သူဖြစ်ရမယ်ပေါ့အဲ့လိုပြင်နိုင်မှုဆိုတာကိုယ်အမားကိုကိုသိကိုဟာအရေးကြီးတယ်မမတို့ရဲ့ဒီမမမမအနိစိတ်ရလူတွေထဲမှာအတိုင်းဝိုင်းနေထဲမှာအဲတချို့တွေဆိုလို့ရှိရင်ကိုမားတို့မားနေမှာမသိဘူးအဲ့ဒါကြောင့်မသူကပြင်နေ stage ကိုတော့မရောက်ဘူးမပြင်တော့ဘူးဆိုတော့အမားတွေကိုသူမှန်နေရလို့ထင်တဲ့အခါမှာ तू ပြင်တဲ့ stage ကိုမရောက်လာတော့တကုတ်ကိုပြင်ဖို့ဆိုတော့တကုတ်ကိုကိုယ်တိုင်ကိုကြလက်ခံပြီးတီးမှာပေါ့ရမှာပေါ့เนาะအဲ့လိုမျိုးပေါ့မပြင်နိုင်သေးရင်တော့ကိုယ့်ကိုတီးတယ်ဆိုရင်တို့တော့ဖြစ်နေပြီတို့တော့ဘယ်လိုနီးလန်းလေးတွေရှာဖွေပြီးတော့ကိုယ့်စိတ်ကိုဘယ်လိုလုပ်မလဲဆိုတာဒီလေးတွေကိုရှာဖွေရမယ် figure လောက်ရမယ်ပေါ့เนาะဖိကောက်ဟုတ်ဟုတ်ဟုတ်မောဒီမှာပေါ့เนาะဖရန်တီနဲ့ပတ်သက်လာရင်ဖြိုးမမခဏခဏပြောတဲ့စကားကို ကြိုင်းနေမှာ သတိထားမိလိုက်တာကဆက်အဝဲနက်စ ကအရေးကြီးရနော်ကိုကိုတိုင်းကိုယ့်ရဲ့စိတ်ကကိုသားသမီးပေါ်မှာဘယ်လိုမျိုးဖြစ်နေလဲဘယ်လိုလောဘရှိနေလဲဒါမို့လဲဘယ်လိုမျိုးဆက်ဆံနေဟာတွေကမှန်နေလားမားနေလားဆိုတာကိုမိဘကိုတိုင်းကကိုကိုကိုသိရှိသတိထားမိတဲ့ဟာတွေပေါ့နော်ဆက်အဝဲနက်စအရေးကြီးရနော်ဟုတ်ပါမှန်နေဆက်အဝဲနက်ဆိုတော့မဟုတ်တနည်းအားလုံးမမရဲ့လိုင်းဖေးမှာပြောရတယ်မှာပါတယ်ပြောတာအဲအဲ့တော့ဒီခေတ်ဒီခါတွေမှာ 21st century skills ကိုအရင်ပြောကြတယ်လို့ဒါပေမဲ့21st century မှာဟို ကျောက်ဆုံးလူလူဖြစ်နေတယ်မေတ္တာတရားတွေပေါ်ပေါက်လာအောင် promote လုပ်တဲ့သဘောပဲဒါပေမဲ့ဒီ skills တွေကဟိုအရှင်အခက်အခါတွေကလိုအပ်ခဲ့တာဒီ creativity ကလည်းလိုအပ်ခဲ့တယ်เนาะ Thomas Edison ရှိကိုမမတို့သုံးနေရတဲ့အရာတွေ Granville တီထွင်ခဲ့လို့လုပ်ခဲ့ရတဲ့အရာတွေဒီလိုပဲပေါ့เนาะမမတို့က generation to generation သဲဆောင်တဲ့အခါမှာဒီ skills တွေကအရေးကြီးတယ်ပေါ့เนาะ creativity အဲ့လိုပဲဒီ critical thinking ဒါတွေကလည်းမမခုနကဖြိုးပြောတဲ့ self awareness ပေါ့ me skills of what up no ko ye skills ka self awareness chi ma self control so la ma ro control lo nai so la awareness ka shi ne bo no ko ko ti de kle de phit pho yin chi de ba da ya shu lo ma ni pyo me so ma ro buddha ba da ye taya tham ye ni le de ha da kle de o di nge sin ka de ka ho mindfulness li shi a lo nai kai nai ne na de ko a ro မဟုတ်ပါဘူးမှတ်တာပေါ့နော်အာမှတ်တာပေါ့ဟုတ်ပါဘူးအော်ရေတောက်နေတယ်ရေတောက်နေတယ်အဲစကားပြောနေတယ်စကားပြောနေတယ်အဲ့လိုလေးပေါ့နော်ကိုလုံးနေတဲ့အရာလေးတွေကိုကိုလိုက်မှတ်တတ်တဲ့အချက်လေးရတယ်တမျိုးကောင်းတယ်ပေါ့ဟုတ်ဟုတ်ကဲ့ပါပါဘမကကဟိုပါနော်တရားစာဖတ်တဲ့ထင်းနဲ့နော်စကားပြောလို့ဘမအများကြီးပဲထွက်ထွက်လာ စာရည်အရမ်းကတော့ဖတ်ဘူးတိလားကလေးတွေငွေလာတဲ့အခါမှာတော့မမဟာစာရည်အရမ်းဖတ်ဖြစ်တယ်စာရည်အရမ်းဖတ်ဖြစ်ဆိုတော့ကလေးနဲ့ဆိုင်တဲ့အစာလေးတွေမှဖတ်ဖြစ်တယ်ပေါ့နော်ကျွန်တော်ကမမဂျန်လုံးလို့ရှိရင်အရမ်းလေးပဲပြောသေးတာအဲမမလာတော့စာရည်ဖတ်တယ်ဒါပေမဲ့မမစာရည်ဖတ်တဲ့သူတွေနဲ့စာရည်ပြောတယ်ဟုတ်ကဲ့မမအဲ့ကျတော့ခဏကမပြောလိုက်တယ်ပေါ့နော်ဒီမမရဲ့ family ဘေးပတ်ဝန်းကျင်ကလူတွေပေါ့အဲ့တော့ဖြိုးဆိုရင်မမတို့မမဟုတ်ပေါ့နော် your relationship with your sister is also very beautiful. အဲ့ကျတော့မမရဲ့ဘဝမှာမမအမအရှိတဲ့အတွက်ဘယ်လိုမျိုးတည့်ရမှုရှိလဲပေါ့နော်စိတ်လုံးဂျုံမှုရအချစ်ခင်အနှွေးထွေးမှုအရာပေါ့နော်ဘယ်လိုမျိုးတည့်ရမှုရှိလဲမမ ဟာညီမရဲ့ဆိုတာကအကောင်းဆုံးတနေချင်းနေနော်အ
အကောင်းဆုံးတငယ်ချင်းတွေမတော်အတူတူစော်ရဲအတူတူကြည့်ပြင်းနေအတန်းဆိုလဲတန်းနဲ့ကွာလဲဆိုတော့အရာရာကအရန် close ဖြစ်တယ်ပေါ့ပြီးတော့မမတို့ရဲ့မိသားစုကကျတော့ဒီ၄ယောက်လေးနေတယ်ပြီးပြပြခီးသွားလို့ရှိရင်မမမမီရဲ့မမရဲ့မမအမရဲ့အတိတ်က close ပေါ့နော်အဲ့တော့အင်းညံကျတော့လေဟိုအရင်မနီးဆက်တော့နေမယ်မမတို့ကနှလုံးသားချင်းကအမြင်ကြီးနေရပေါ့နှလုံးသားချင်းကအမြင်ကြီးရအဲ့တော့ဒီအရာတွေကအရန်အရေးကြီးတယ်အဲမိသားစုရဲ့ချစ်ရှိမြတ်တာဒီညီမနှစ်ယောက်ရဲ့ relationship ကလည်းသိပ်ပြီးကြည့်ရဲအဲတယောက်ပေါ်တယောက်ဟုတ်တကယ်သာချစ်တယ်စိတ်ကပေါ့နော်အတွင်းစိတ်မှာချီနေတယ်ဆိုလို့ရှိရင်ရမ်းဆင်ပြေတချို့တွေတချို့တွေဆိုရှိရတယ်ညီမအချင်းချင်းရမ်းဖြစ်တာလေးတို့ဟိုအဲ့လိုစိတ်ထဲမှာအနောက်လေးနဲ့တခုခု twist လေးရှိနေရမျိုးလေးတို့မဟုတ်ဘူးလေဆိုရင်အဲ့လိုမျိုးရှိအဲ့ဒါဘာကြောင့်လဲဆိုရင်အမေမေရလည်းအတူတူချစ်ချင်းကိုခံရလဲဆိုပြီးစိတ်ထဲမှာရှိလို့လားမသိဘူး။ငါအနောက်မှာဖြစ်နေလဲဆိုတာလည်းမရှိဘူး။ဟုတ်တယ်။မမမဆိုလည်းမမအထွက်ကိုအရာရာသူ support လုပ်ပေးတယ်ပေါ့နော်။အဲမမမအခုလိုမျိုးအမှုပညာအလုပ်တွေရက်တည်နေနိုင်ရဲ့ဆိုတော့တောက်လျှောက်ကမမနောက်ကနေ support လုပ်လို့နေနော်။အဲမမမရှိတော့ဘူးဆိုရင်တော့ဟိုမမကအကက်ခဲတွေနိုင်ဖြစ်မှာနော်။အဲ့လိုမျိုးပေါ့။မမကိုတော့မမကဘဝမှာဟုတ်ပါချစ်တယ်ပေါ့နော်သူ့ရဲ့ကောင်းကျိုးချမ်းသာပဲလို့ဖြစ်စေချင်တယ်အဲသူ့အချစ်နိုင်တော့လည်းမမေပြီးရင်မမထင်ပါလေဟုတ်ကဲ့အဲ့တော့ဟိုပေါ့နော်ဒါဖြိုးရလဲဒီမှာမေးဖို့တခုမှာပေါ့နော်မမအမီစီကနေပြီးတော့ parenting အမွေဘာတွေရခဲ့လဲလို့မေးချင်တာဘာကြောင့်လဲဆိုတော့အခု similar pattern လေးတွေ့ရတယ်ပေါ့နော်ဘာကြောင့်လဲမမတို့မိသားစုကလည်းအရင်မှရှေ့မှနှွေးနှွေးထွေးထွေးနဲ့မမတို့ညီမကညီမနှစ်ယောက်ကအဆင်ပြေတယ် relationship ကလည်းအရင်နှွေးထွေးတယ်ပြီးရင်မမကိုယ်တိုင် family တခုတိဆောက်တဲ့အချိန်မှာလဲအဲ့ဒါလေးကိုဟိုပေါ့နော်အခြေခံယူပြီးတော့မှနောက်ထပ်စားရဖက်ပြီးတော့မှပြန်လည်တိဆောက်တဲ့အတွက်ဒါဟိုပေါ့အကောင်းတဲ့အကွင်းဆက်လေးတွေဆက်ဆက်ဖြစ်သွားတယ်ပေါ့နော်ဒါကြောင့်မမအမေစီကဟို parenting tip အနေနဲ့ family ကိုတိဆောက်တဲ့နည်းလမ်းကဒါဘာတွေရခဲ့လဲပေါ့နော်အမမကမမေစီကအမွေရတယ်တော့အများကြီးပေါ့နော်ဒါပေမဲ့ပထမဦးဆုံးအနေနဲ့ပြောရမယ်ဆိုရင်မမကမမတို့ကိုသင်ပေးထားတယ်မိန်းကလေးတက်တက်တက်အပ်တဲ့အရာလေးတွေပေါ့နော်ဒါလေးတွေကမလုတ်ချင်ဘူးရတယ်မလုပ်တတ်လို့မရအောင်ဆိုမမတို့ငင်းငင်းကလေးကပြူထောင်ကလေးကတင်ခဲ့ရတယ်မမတို့မမေဆေးသွားရလိုက်ရတယ်မမေဆေးကပြန်လာလို့ရှိရင်မမတို့ရွက်ကလေးတွေတင်ရတယ်အဲ့လိုမျိုးလေးပေါ့အဲ့လိုလေးတွေကိုကိုသမီးလေးတွေကိုလည်းအိမ်ငူကိစ္စလေးတွေမှာစိတ်ဝင်စားအောင်မမတင်ပေးဖြစ်တယ်နောက်တစ်ခုကမမေဆေးကတံမိုးဖြစ်လို့မရတဲ့ဟာဘာလဲဆိုတော့မေတ္တာနဲ့မွေးထွေးမှုကအရန်ကိုအရေးကြီးတယ်ဆိုတာပေါ့အဲဥမာမတ်ထရစ်စတီအရွယ်မှာလူတွေကိုရှုမြင်ရတဲ့အနေထားရှုမြင်သုံးသပ်တဲ့ပုံစံပြောဆိုတဲ့ပုံစံတွေးထွေးတဲ့ပုံစံအရာအားလုံးကမိမိစီကရတာပေါ့နော်ဟုတ်ပါမမမမမပါလာတဲ့အဲပရိုက်တာလူမှုရေးစိတ်ကလေးတွေအာဗာလဲတစ်ဖက်သားကိုစာနာတယ်အဲ့ဒီအရာတွေအားလုံးကမိမိရဲ့တွေးထွေးတဲ့မြင့်တာတရားနဲ့ပြောထောင်လာလို့ဒါမမအဲ့ဒီအသီးပွင့်လေးမမဖြစ်ရပေါ့နော်အဲ့လိုပေါ့အရာရာ negative vibes တွေမတွေးပဲနဲ့အဲ့လိုဖြစ်နေအဲ့တော့မမကလည်းအော်ငါသမီးလေးတွေကိုမိမိလိုရင်အုံးမကွာငါပြုစုပြုထောင်မြင့်တာတွေပေးရင်ငါသမီးလေးတွေကလည်းမြင့်တာတရားနဲ့ရှင်းအောင်စာနာမှုကိုနားလည်တဲ့လူသားလေးတွေအဖြစ်အဲသူတို့လည်းကြည်ပြင်းလာမင်းအဲ့ဒီခါမှာသူတို့နဲ့ထိတွေ့ဆက်ဆံရတဲ့သူတွေကိုလည်းသူတို့ပေးတာဟာမြင့်တာရှင်းနာခြင်းစာနာခြင်းတွေဖြစ်မယ်ဆိုရဲအတွေးလေးတွေပေါ့နော်အဲ့ဒါလေးတွေကြောင့်လည်းမမိခင်ကောင်မိမိလိုအရန်ဖြစ်ချင်တယ်မမေကအရှိကတကယ်ကိုပုံဥပမာကောင်းကြီးဆိုတော့မမေလိုအမျိုးသမီးအရန်ဖြစ်ချင်တယ်အင်းတော်ရှင်မကောင်မိခင်ကောင်တယောက်ဖြစ်အောင်ငါ조사ရမယ်ဆိုပြီးတော့မမေဆရာရခဲ့တဲ့အမွေပေါ့ဖြစ်တယ်ဟုတ်ကဲ့ဟုတ်အရန်ကောင်းပါတယ်ဘာဝအဓိကဖြိုးရလေဟိုတစ်ခါလေးချက်ဖြိုးတွေအကုန်လုံးကပေါ့နော်ကိုယ့်ရဲ့အမေတွေပြီးကိုရှေကအမတွေတော့အထူးသဖြင့်ဖြိုးတို့မမဆိုတဲ့ celebrity ဖြစ်တဲ့အတွက်ပေါ့နော်ဒါမမလောက်တဲ့ဥစ္စာကိုဖြိုးတို့အကုန်လုံးသိရဲ့ဒါပေမဲ့ hero တွေ you have like the everyday hero ပေါ့သူတို့ကတကယ်တမ်းဆိုရင်မမအတွက်က hero တွေပဲလေနော်အဲ့ hero တွေကို highlight လုပ်ချင်တဲ့အတွက်မေးလိုက်တာပေါ့နော်အဲအမရဲ့ family ကလည်းဖြိုးတည်ထားမိတလောက်ကတော့သူတို့တွေက they don't like camera ထင်တယ်နော်တိတ်ပြီးတော့ camera တွေတဲမှာတိတ်ပါတာမကြိုက်ဘူးထင်တယ်ဟုတ်လားတိတ်ရောမဟုတ်ဘူးသူတို့လည်းကြုံရတယ်ပေါ့လေကိုယ့်ရဲ့ family ထဲမှာသူတို့တွေဒီ internet ပေါ်မှာပါချင်မှုဆိုရင်ကိုယ့်ကိုကသူတို့ privacy ကိုအရင်လေးစားပေးရတယ်ပေါ့နော်နော်မမအဲ့မမလေမမရဲ့သမီးတွေနဲ့ပတ်သက်ပြီးတော့လည်းပြောရတယ်လေသူတို့မတိသေးတဲ့အချိန်မှာဒီနာမည်ကြီးနေတဲ့ဟာကိုသူတို့အသက်ကြီးလာတဲ့အချိန်မှာမမတို့က privacy ကိုချိုးဖောက်မိမှာစိတ်ပူတယ်ဆိုတဲ့ဟာလေအဲ့ဒါလေးလည်းလေအရင်
အရေးကြီးရယ်ပေါ့နော်ခုခေတ်မိဘတွေအကုန်လုံးကလည်းတပုတ်တွေတစ်ချိန်လုံးရိုက်နေရဲ့အခါမှာလေဟုတ်တယ်ဟုတ်တယ်ဟုတ်ခက်ခက်နဲ့တက်တက်ဆိုလို့ရှိရင်ဥပမာမမတို့ page မှာတင်တယ်မမတို့ရဲ့အကောင့်လေးတွေမှာတင်တယ်ဆိုလို့ရှိရင်တစ်ခါတည်းကြရမှာမဟိုမတင်တော့ဘူးဆိုတော့ရှိရဒါပေမဲ့ဖြိုးရဘယ်လိုလဲဆိုတော့ memory လေးတွေပြန်ပေါ်လာအောင်နော်အဲ့ဒီခါမှာတက်သိမ်းတဲ့သဘောမျိုးတွေပါလာတယ်ပေါ့ဒါပေမဲ့ဒီခေတ်ခါမှာကျတော့လေဘယ်လိုပြောမလဲ Facebook မှာ public အနေနဲ့တင်လိုက်ပြီဆိုအားလုံးကကိုယူသုံးဆွဲခွင့်ရှိပြီးသားလို့လည်းဖြစ်နေရောလေအဲခေါင်းစဉ်တွေပြောင်းပြီးတင်တာမျိုးကြတော့မတော်စိတ်မကောင်းဘူးပေါ့နော်အဲဘာလဲကိုသမီးလေးတွေကိုတစ်ခုခုအတုံးပြုတ်လိုက်တာကိုစိတ်မကောင်းဘူးပေါ့နော်အဲ့တော့မတော်စင်ကြင်ရတဲ့အရာလေးတွေရှိတယ်ဒါဖြစ်ရဲ့တစ်ဖက်မှာကြတော့လေသမီးလေးတွေကိုကြည့်ချင်ကြတယ်ဟုတ်တယ်မမကလေးတွေကတော့ပြောမနေတော့ဖြိုးတို့တောင်မှတတ်ကြည့်နေတစ်ချိန်လုံးလေးမအတင်းသားကြောင့်လေးဆိုရင် complaint တွေလာတယ်အဲဥမာကိုပုံလေးပဲတင်နေကိုကလေးတွေပုံလေးလုပ်ပေးပါအောင်ဆိုတော့မမကအဲ့လိုအားလုံးစိတ်ချမ်းသာမယ်အားလုံးပျော်မယ်ထင်တဲ့ရည်ရွယ်မှဝင်းများဖြစ်ပါတယ်အဲအလုံးနဲ့ဆိုင်တဲ့ဟာမျိုးလေးကကျတော့မမတို့ကိုအရင်ကယူဆိုင်တယ်ပြီးရင်နောက်တစ်ခုကကျတော့ဒီမှာကျတော့တမီးရဲ့ချစ်တယ်ဆိုရင်တို့ကဟိုဘယ်လိုပြောမလဲမမတို့ကစားခွင့် playground တစ်ခုမှာကစားတယ်ပေါ့တမီးလေးနဲ့ကစားတယ်တခြားကလေးတွေကစားတယ်ဆိုရင်မဆိုရင်တမီးလေးတွေကိုတောက်ပုံရိုက်တဲ့အခါမှာတမီးလေးတွေကြီးပဲပါအောင်မမကယူဆိုင်တယ်ဘေးပတ်ဝန်းကျင်ကကလေးတွေမပါအောင်ပေါ့ဘာကြောင့်လဲဆိုလို့ရှိရင်ဒါဒီ privacy ရသူတို့ပိုင်တာလေမမတို့မပိုင်ဘူးအဲ့ဒါပဲဒီမှာကျတော့ချစ်တာနဲ့ကိုလုပ်တာပေါ့ဥပမာသမီးလေးတွေဆိုလို့ရှိရင်ကစားခွင့်သွားရင် live လွှင့်နေတာမျိုးပေါ့ကင်မရာနဲ့ဝိုင်းရိုက်ပြီးတော့စိတ်ကြိုက်ကိုလွှင့်နေတာမျိုးတွေပေါ့နော်အဲ့ဒီခါမှာကျတော့သမီးလေးတွေလွတ်လပ်ခွင့်လေးတွေတော့အနည်းနဲ့အများဆုံးရှုံးမှလည်းဖြူဆုံးရှုံးတယ်အဲ့တော့အရာရာကတော့ဖြူရယ်ဘယ်လိုပြောမလဲအားလုံးက pros and cons ရယ်နော်အဲ့တော့လူတွေချစ်တယ်ဒါပေမဲ့လည်းသူတို့ရဲ့ကလေးဘဝမှာအပြင်ထွက်သွားလာတဲ့အခါမှာတော့သူတို့ကဟိုပုံမှန်ကလေးတွေကိုလွတ်လွတ်လပ်လပ်လေးမပြောရရှာဘူးပေါ့ဥပမာကစားခွင့်သွားရင်ဓာတ်ပုံတွေပဲတွဲရိုက်နေရတာမျိုးအဲ live တွေကိုမတော်ကွန်ပျူတာမယူဘဲနဲ့ဘေးကနေထွင်နေတာမျိုးအဲအဲ့လိုမျိုးကြလို့ရှိရင်မတော်ကဟိုဟာလေတားပြန်ရင်လည်းအမနာကြီးရယ်အဲ့လိုဖြစ်တယ်လေနော်အဲ့တော့မာရောကဘာလုပ်လိုက်ရလဲဆိုတော့အပြင်သွားတာကိုကန့်သတ်လိုက်ရတယ်လို့ဖြစ်တယ်အဲ့ဒီခါမှာသမီးလေးတွေအတွက်ဒီအပြင် outdoor exposure ရအောင်တခြားနည်းတွေနဲ့ဘယ်လိုလေးလုပ်ပေးမလဲဆိုတာလေးတွေကိုမာရောခေါင်းစားရတာပေါ့အဲ့ဒါလေးတွေကတော့သမီးလေးတွေဆိုချိုးသွားတဲ့အရာလေးတွေပေါ့ကြိုးပြီးဆိုချိုးရတာဟုတ်တယ်ဟုတ်တယ်မာရော celebrity ဘဝရောက်တဲ့အခါမှာအနေနဲ့အများဆုံးရှုံးသွားတဲ့အရာလေးတွေကိုသူတို့ကမွေးကလေးကလူချစ်လူကင်များပြီးတော့ celebrity လို့ဖြစ်နေတာကိုအဲ့ဒီအခါမှာအဲသူတို့မရွေးချယ်ဘဲနဲ့ဟိုဆုံးရှုံးသွားတာပေါ့နော်ဒီနေရာမှာလေဟိုဖြိုးရမှာဘဝစာကိုအားလုံးကကြည့်နေတဲ့သူများမှဖြစ်တဲ့အတွက်ပြောချင်တာကလေကလေးလေးတွေကိုပေါ့နော်ဒါကလူကြီးတွေကချစ်လို့ရိုက်တယ်ဆိုပေမဲ့လူ10ယောက်တွေးလို့10ယောက်တုံးကရိုက်တယ်ဆိုဒီကလေးရဲ့စိတ်နောက်ဆက်အများကြီးဖြစ်သွားပြီဆိုတာလေးကိုထည့်သွင်းစဉ်းစားပေးတဲ့ရမယ်ဆိုတာကိုလေကျွန်တော်လူကြီးတွေပေါ့နော်သိရမယ်ဥမာခဏမမပြောလိုက်တဲ့ live ဆိုရင်ဖြိုးမစဉ်းစားမိဘူးပေါ့နော် live ဒီလောက်ကြီးလွှင့်မယ်လို့ဖြိုးကမထင်နိုင်ဘူးမရဲ့တပုတ်ရိုက်တလောက်ပဲထင်တယ် live ဆိုတာကတကယ်ဆိုလူကြီးတောင်က comfortable ဖြစ်ဘူးနော်မမဖြိုးတို့ live လွှင့်နေရတာပြောတာအမှန်တမ်းပြောမယ်ဆိုရင်ဖြိုးတို့တွေကအရင်ကြီး comfortable ဖြစ်လို့ live တွေထပ်ထလွှင့်ရတာမဟုတ်ဘူးခုမှ energy တခုပေးဆဲရတာတခုရှိရယ်နော်မမအဲ့ဒီအချိန်မှာကလေးတွေကသူတို့ရွေးချယ်တာမဟုတ်ဘဲနဲ့သူတို့ရဲ့ energy တကူကိုဒီ internet ကြီးပေါ်မှာပေးဆက်လိုက်ရတယ်ဆိုတော့ကလေးတယောက်ကိုဟိုအားလုံးပဲအဲ view site တင်တယ်လို့ဖြိုးကဒီကနေပြီးတော့မှအတူတူပြောချင်တယ်ပေါ့နော်ဒါလည်းလည်းဖြိုးရဲ့ပေါ့လေအမှန်တော့လုံးတဲ့သူတွေကလည်းလေဟိုထိခိုက်ပါစေရဲ့မသိလို့လုံးတာမဟုတ်ဘူးသူကချစ်တဲ့စိတ်နဲ့လုံးနေကြတာပေါ့နော်ဥပမာမမကဒါလည်းလည်းကိုယ်တိုင်ဂျုံတွေးလာတဲ့အခါမျိုးမှာမမအမြဲပြောတာရှိရဲ့လူတယောက်ကစာနာမဲဆိုရင်ကိုယ်တိုင်ဂျုံတွေးအဲ့ဒီအခြေအနေအခြေအခါဖြတ်သန်းမှဂျုံတွေးမှာဟိုမမငငယ်ရပေါ့မမအဖြစ်ဘောကမမကလေးရန်ချစ်တယ်ဟုတ်ကလေးရန်ချစ်တဲ့ခါမှာကလေးတွေရတယ်လေဟိုပါလီကိုခင်နာလို့ပြရမလားချစ်တော်လေးကိုညှစ်လိုက်ချင်တာလို့ကလေးကိုညှစ်လိုက်ချင်တာလို့ပြောတယ်လုံးလဲလုံးတယ်ဒါပေမဲ့ကိုလဲဝေခင်းစားကလေးကိုသားသမီးမွေးလဲမွေးလိုက်ကောအဲလက်ထိဟဲ့ပူရပါလားဆိုတာစိတ်ပူရအဲ့တော့ကိုလိုက်နေရချက်တော်တော့မှာကိုကစားနာအဲ့တော့ကိုဖြစ်သွားတဲ့အချိန်မှာမမအိုးမွေးရစကလေးတွေကအရန်အနေများပါလားငါချင်းအဝေးရချစ်ရမယ်အကလေးတယောက်ကိုချစ်တဲ့အခါမှာအဝေးရချစ်ပြီးတော့သူ့ရဲ့လှုပ်ရှားမှုလေးတွေကိုချစ်နေခြင်းဟာအကောင်းဆုံးပါလားဒီအွေကလေးတွေ is ဖြစ်အောင်ငါတို့တွေဘယ်လိုနေထိုင်သင့်လဲဆိုတော့ကိုကဒီကလေးတွေအမိဖြစ်မှာကိုကသိရအောင်အဲ့တော့
ဖြစ်တယ်ဆိုတော့ဒီကလေးတိုင်းကိုသူ့ရဲ့ privacy ကိုဟိုဘေးလူတွေကလည်းအဲလေးစားပေးဖို့လည်းအဲ့ဒါတကယ်တော့အမှန်တော့အရန်အရေးကြီးတယ် Okay, ho. Tapi dah, mama mama bejo suruh bejo ah di line mah bono. Kalau cip bejo mah dia mah, ni dah boleh jadu bejo jadu sih ya tu dia bejo ah lo dia ni bejo bejo cina kah bono. Kalau cai, ko ko ah lo cina ya tu, tu cah tu bawa bono. Ko jinsa, oh, kalau yang mah ko jinsa macam mana? Di tak jadu ah bono. Dah ni apa ni asal agak le. ပြောဆိုရင်တော့ကြာသွားမှာမမရေရပညာလေးနည်းနည်းလေးတုံးပြီးတော့မှဟိုဒါကိုကကြိုတင်တွေးတော့တရမယ်လို့လည်းမြင်နေပေါ့ဖျို့ညီမလေးဆိုရင်ဒါမှမပြောတဲ့စိတ်သူ့မှာရှိရတိလားသူကစက်ခွန်နဲ့နဲ့ပဲရှိရဒါပေမဲ့သူဘယ်ကလေးကမှတွေ့လွယ်လေးတရမှာပါးရီပါစကိုင်နာတော့မလို့ဖျို့ကကြာလုံးပြီးရပေါ့နော်ကလေးရင်ချင်လို့မမလို့မြင်ဝဲအဲ့ကိကသူကပြောတယ်မထီအောင်မကန်အောင်ဘလောက်ပဲကိုကလုံးချင်လုံးချင်ဒီအသိ
so yin ko ko lo chin le ma lo do da so yin kle le twa kaung le ba chaung le so kle ywe de ya very vulnerable phit de le no haung chin phyo ye di lo wae paw ma lo ga lu mu a tai wai de ko ma ma lo re a long ma a she a phat phat ma pye song ma ni nai le a rai kha ma ma lo ma pye song le ma lo ma ma lo ye ho bwa yi ma ma lo ye a twei kho re a long ma le ma pye song nai ma ma lo ye lo song che de a long ma le ma pye song nai da bae ko pye song le nya le shi le ko ma pye song le nya le shi a lo bae ta cha tu ye pye song le nya le shi le ma pye song le nya le shi le a rai kha ma ta yaw ye a ne che bi wo ta yaw ka thauk pya phe ma ko aku phyo pyo de lo paw no phyo kuna ro phyo wa pyo le le a da ya lo ma lo tin mu so phyo wa ro pyo wa ma so ne paw no a lo myo le paw ma lo wa ta yaw ko ta yaw phe ma bi wo phin sin twa yin le bae ma lo wa ဖလာတယ်ဖလာပါပြီးတော့ကောင်းမွန်တဲ့လူမှုအတိုင်းပိုင်းဖြစ်သွားမှာဒါမှလည်းဟိုတိုးတက်လာမှာလေเนาะရှင်ချေးတဲ့လူမှုအတိုင်းတစ်ခုဖြစ်လာမှာဟုတ်တယ်မှန်တယ်ကျိုးဟုတ်ကဲ့ဟုတ်ကဲ့အဲ့ကြတော့ဘမမဘမမပေါ့เนาะဒီဘမမဆိုရင်ဒီအမျိုးသမီးတယောက်အနေနဲ့ပေါ့အမေနေချာတယ်မာသနေချာတွေပြီးချစ်တတာတွေအကလေးဆိုလည်းအမြဲတမ်းအချိန်ပေးတာတွေအများဆိုအများကြီးတွေ့ရတယ်တစ်ချိန်တည်းမှာပ
လင်းကဘလောက်ကြီးထိအရေးပါလဲဒါဘာကြောင့်လဲဆိုတော့ကိုလင်းရဲ့အမတို့ညရဲ့ combat ဟိုပေါ့နော်အိမ်တော်ရဲ့အစီအပြေတဲ့ဥစ္စာကိုဖြိုးက relationship နဲ့ပတ်သက်ပြီးလည်းအများကြီးလိမ့်လာနေတဲ့သူတယောက်ဖြစ်တဲ့အတွက်အဲ့မှာပေါ့နော်ဒါကမှ secret sauce ပေါ့လေတခုနဲ့တခုအဝင်ကြွေးချဖြစ်နေတယ်ဆိုတာကိုအပြင်ဒီတိုင်းပဲ live လေးနေရာတည်းကြည့်ပြီးတော့မှမှန်းကြည့်လို့ရတယ်ပေါ့နော်အဲ့တော့အမတို့ရဲ့အဝင်ကြွေးချ comfortable ဖြစ်တာကဘယ်နေရာမှာဖြစ်တာလဲကိုလေးရဲ့အခန်းကဏ္ဍရောဘယ်လိုတွေရှိလဲပေါ့နော်အဲအမျိုးသမီးတယောက်ရဲ့အခန်းကဏ္ဍမှာအမျိုးသားတွေရဲ့အခန်းကဏ္ဍအပြည့်အဝပါဘယ်လိုလဲအမျိုးသားတွေရဲ့အခန်းကဏ္ဍမှာအမျိုးသမီးတွေရဲ့အခန်းကဏ္ဍအပြည့်အဝပါတယ်ဖြစ်ဘူးတစ်ဖက်တည်းကြီးပဲလိုချင်နေလို့မရဘူးဘုန်းတော်ကမတော်ပါအားလုံးကခုနကပြောမျူချယ်ရက်စပက်ပေါ့အဲတို့နေရာလေးမှာဝင်ပြီးတော့စာနာစိတ်ကလေးနဲ့တွေ့တတ်ဖို့ပေါ့ဘာကြောင့်လဲဆိုလူတယောက်နဲ့တယောက်ကမတူညီဘူးတူညီပြီးတော့ပေါင်းဖက်ချရဆိုတော့အကောင်းဆုံးပေါ့လေနော်သူ့ရဲ့သွားရဲ့နားရနဲ့တွေ့ရကိုယ့်ရဲ့သွားရနဲ့နားရနဲ့တွေ့ရဆိုတော့အစင်ကြီးဆုံးပဲဥပမာကိုလင်းနဲ့မမနဲ့ဆိုလို့ရှိရင်မတူညီတဲ့အရာအများကြီးပဲဒီမတူညီတဲ့အရာတွေကြားထဲမှာအချစ်တစ်ခုနဲ့ငါတို့တွေကဘယ်လိုတိစောက်မလဲဆိုတာဥမာတို့ကရွေးချယ်ခဲ့ပြီးသွားပြီရွေးချယ်ခဲ့ပြီးသွားပြီဖြစ်တဲ့အတွက်ကငါတို့ကဒီဘဝမှာရွေးချယ်တဲ့အပြင်သားသမီးတို့ကခေါ်လာခဲ့ပြီးသွားပြီအဲ့ဒီအတွက်မမတို့ဟာမမရဲ့အမားတွေလိုအပ်ချက်တွေအားနည်းချက်တွေကိုကိုလင်းဖြည့်သွေးဖြည့်လုပ်ပြီးတော့ထိမ့်မှတ်ပေးရတာရှိတယ်လို့ကိုလင်းရဲ့အားနည်းချက်တွေအမားတွေကိုမမကထိမ့်မှတ်ပေးရတာရှိတယ်ဒါပေမဲ့မမတို့တယောက်စီရဲ့အားနည်းချက်တွေအမားတွေဟာတယောက်ဘဝကိုတယောက်ထိခိုက်တဲ့အရာတွေမဖြစ်ဖို့ကတိတ်အရေးကြီးတယ်။အဲ့ဒါလေးကကိုယ့်အတ္တိတ္တိနဲ့ပဲအဲထိန်းကွက်သွားရမယ်။ကိုယ့်ရဲ့အချစ်နဲ့ကိုယ့်ရဲ့သီလနဲ့နော်။ဒါကိုယ့်ရဲ့မေတ္တာတရားကိုယ့်ရဲ့အချစ်တွေနဲ့ကိုယ့်ရဲ့သီလနဲ့ထိန်းမှပဲရမယ်။မအမြဲပြောတယ်ဟိုမှာယောက်ျားတစ်ယောက်ကိုမိန်းမကအရန် manipulate လုပ်နိုင်တယ်ဆိုတာမဟုတ်ဘူး။မဟုတ်ဘူးပြီးွားရင်မိမတယောက်ကိုယောက်ျားက manipulate လုပ်နေနိုင်တယ်ဆိုရယ်ကိုကလူညံ့ဖြစ်ပါလေအဲ့တကြောင့်မလို့အဲလူတယောက်ရဲ့ဘဝကိုတယောက်ကမချေနေနိုင်ဘူးကိုဘဝကိုပဲစီမံနိုင်တယ်အဲ့ဒီအခါမှာဘလို့ concept ကြီးနဲ့စီမံနိုင်တယ်ဆိုတာမျိုးကြတော့ဥမာကိုလေးကမမအပေါ်ထားတဲ့သဘောတရားလေးတွေတည်တတ်မှုလေးတွေ
ပေါ်ပေါက်လာအောင်မမဘလူတွေစူးစမ်းရမယ်ဆိုတဲ့အရာလေးတွေကိုလည်းမတော်ကညာရှိရှိလေးလည်းလုပ်ရမှာပေါ့နော်ဒီလိုပဲအဲ့ဒီခါမှာသူ့ကိုနားလည်မှုစာနာမှုတွေမပါလို့ဖြစ်ဘူးကိုလင်းကအခုအချိန်ဒီမှာဟိုအရန်ဟိုဘလို့ပြောမလဲ support လုပ်နိုင်တယ်ကူညီနိုင်တယ်ဟိုစိတ်ဒုက္ခတွေဟိုမိဘတယောက်ဆိုရင်ရတဲ့စိတ်ဒုက္ခတွေတော်တော်မပေးတဲ့ဟာပေါ့နော်ဒါပေမဲ့မမအမြဲပြောတယ်အခုအချိန်ဟုတ်နောက်နေ့ဆိုတော့မသိချာအခုအချိန်ထိအဲ့တော့ဒီအတွက်ကိုလည်းသူအမြန်ကျေးဇူးတင်တယ် appreciate လုပ်ပါတယ်ပြီးရင်မားတော့ရှင်းတယ်အမြဲတမ်းအစဉ်ထိတာမျိုးမဖြစ်တဲ့အခါမှာမမကသူ့ကိုပြောတယ်ပြောမှမမနားလည်ပြီးတယ်ဥပမာအိမ်အလုပ်တွေပေါ့ဥပမာဒီ covid မှာပေါ့နော်စေးအထုံးမှာတော့အိမ်လုပ်တွေအကုန်လုံးကိုမမကိုကူညီပေးတဲ့အခါမျိုးတွေမှာမမစိတ်ကလိုချင်တာချက်ချင်းပကန်းဆိုချက်ချင်းစေးချင်တယ်အဝတ်ဆိုရင်ပုံပထောင်ဒါမမဒါမမရဲ့ခံယူချက်သူခံယူကြမှာဟုတ်တယ်။မမရဲ့ခံယူချက်တွေမမရဲ့ပျော်ရွှင်မှုတွေကသူ့ရဲ့ခံယူချက်သူ့ပျော်ရွှင်မှုမဟုတ်တာဘူး။မမလေးစားရတယ်။လေးစားပေးရတယ်။မလေးစားပေးဘူးဆိုမှတော့ဆင်ပြီ။ COVID အစကဆိုလို့ရှိရင် stay at home ဟို24 hour stay at home ဖြစ်သွားတဲ့အချိန်မှာကိုလည်းမသူ့ life ရှိရဲ့သူ့ရဲ့ android ရှိရဲ့သူစာဖတ်ချင်ဖတ်မယ်သူတချင်းရေးချင်ရေးမယ်။အာမမအလုပ်လုပ်နေပြီမှလည်းသူတချင်းထိုင်ရင်ရေးနေပြီ။အဲ့တော့မမအမင်းကတော့လုံးပြီးလိုက်ရတာသူကချစ်ဝင်စိတ်ထိုင်နေတယ်။မစိတ်ဆိုးရင်မမမပေါ့။မမစိတ်ဆိုးခဲ့တယ်မမမားခဲ့တယ်။အဲ့တော့အဆင်မပြေရလေပဲဖြစ်တယ်လေ။အဲ့တော့ဆိုမမမကဘာပြင်ရလဲဆိုပြင်ရတာပေါ့။မမလိုချင်တာဘာလဲ။မမအလုပ်တွေကိုကိုလင်းကိုဖို့။ဘယ်အချိန်မှဖို့လဲ။ဘလို့ပုံစံဖို့လဲဆိုတာ။ It's not my business. မမကိစ္စ။အဲ့တော့မမကမမဒီအဝတ်ကိုချက်ချင်းချက်ချင်းလှမ်းခြင်းနဲ့၆ပိုင်းရဲ့ချက်ချင်းရုပ်ခြင်းနဲ့ချက်ချင်းလှုပ်ခြင်းနဲ့အလုပ်ကျွေးမထားခြင်းအဲ့ဒါမမဒါပေမဲ့မမမလုံနိုင်မမအကုန်လုံးမလုံနိုင်ကလေးတွေလည်းမထိန်းနိုင်ကလေးတွေထိန်းတာရောဟင်းချက်တာရောဒါတွေရောမမမလုံနိုင်အဲ့ဒီအခါမှာသူ့ရဲ့အကူအညီလိုလားသူပဲလုပ်ဖို့လိုပါဘာဖြစ်လို့ဆိုတော့အိမ်ကအမအကိုမခေါ်တော့လေသူက daily အသွားအပြန်ဆိုအမကတော့ covid ဆိုခေါ်လို့မရတော့တော့မမကသူ့အကူအညီမှမရဘူးမနေနိုင်တော့မမလိုလာပြီလိုတဲ့အခါမှာသူကလည်းပေးတယ်အဲ့တော့သူပေးတဲ့ပုံပဲမမယူမရမယ်အဲ့တော့အဝတ်တွေကို3ရက်လောက်စုပြီးမှသူတိုက်တယ် yes အဓိကအရေးကြီးတာ job gain ကအရေးကြီးဆုံးပဲမဟုတ်လားအဲ့တော့မနေ့သမီးမနေ့ breakfast စားတဲ့ပြီးွားလို့ရှိရင် तू မစေးသေးဘူး lunch စားပြီးတော့မှအားလုံးစုစေးတယ် yes ပုံသားသူကိုဖို့အရေးကြီးတယ်အဲ့ခါမှာဘာမမဟိုညကလေးတွေကစားလာတာပေါ့ညပဲအဲ့ချိန်ညလို့ရှိရင်ကလေးတက်တက်အိတ်တော့မောင်ရှင်းလာမယ်ဒါပေမဲ့ तू game လေးခဏဆော့တယ် game ဆော့ပြီးတော့အခိုင်အဆန်နဲ့နိုင်နေချစ်တယ်ပေါ့နော်အရေးကြီးကမမမနဲ့မိုးလေးကဆင်းနေအင်းရှင်းနေပြီးပြီလေအဲ့တော့ကြောင့်မလဲမမတို့ကိုနားလေလိုက်တဲ့အခါမှာအရှားအဆင်ပြေတယ်ပြောရင်အဲ့တော့ပြောချင်တာကကိုလိုချင်တာတွေရဖို့အတွက်ကိုကတဖက်လူရဲ့နေရာတွေဝင်ချိန်ပြီးတော့စာနာပေးဖို့လိုတယ်စာနာမပေးဘဲနဲ့ကိုစိတ်တွေအတိုင်းမှာကိုတွေးတဲ့အခါမှာအဆင်မပြေမှုတွေဖြစ်တယ်အဲ့တော့မမအလိုလိုလိုက်တဲ့အခါမှာမအရန်ပျော်ရဲ့ဟိုကိုလေးကလည်းအရန်ချစ်ဖို့ကောင်းတဲ့ယောက်ျားကြီးတစ်ယောက်ဖြစ်လာတယ်။မမအမြင်ပါတယ်ပေါ့။ဒါချစ်ဖို့ကောင်းတဲ့ဘာလဲအဝတ်တွေပုံတိုက်ပေးတယ်။အာကလေးတွေကိုထိန်းပေးတယ်။ internship တွေလုပ်ပေးတယ်။အာပကန်းတွေစီးပေးတယ်။ဟာငါယောက်ျားလည်းတိတ်ချစ်စရာကောင်းတယ်။အဲ့လိုမျိုးဖြစ်လာတယ်။အဲ့တော့နောက်ဦးနှစ်ဖက်ပေါ့။ဩယောက်ျားအနေနဲ့ကြောက်တယ်။ဟာငါ game ဆော့နေတာကိုချက်ချင်းထမလို့ခိုင်းဘူး။ငါမိမလေးကငါ့ကိုနားလည်ပေးတယ်။အာငါဘလို့ဘာအခုဆိုရင်ဗာလဲနည်းနည်းလေး loose ဖြစ်လာတဲ့အချိန်မှာကိုလေးကလမ်းတွေပါ flash out တယ်။အချင်းကြောင့်မမကမမအတော်ကိုမမလှုပ်ထားလိုက်တယ်မမနားလည်ပေးတယ်သူပြန်လာရင်မမကိုလှုပ်ပေးနေရမယ်လေအဲ့တော့ကြောင့်မလို့ညီမရဲ့နှစ်ဦးနှစ်ဖက်ကဟိုကိုလိုချင်တာရဖို့အတွက်ကိုကတစ်ဖက်လူကိုနားလည်ပေးနိုင်ရင်နားလည်ပေးရမယ်ဘုရားမယ်ပြောဟုတ်ကဲ့ဟုတ်အဲ့တော့မမကတကယ်တော့ parenting ရောပြီး marriage class တွေသင်ပေးရမယ် online နဲ့ online အမလေးမကြောက်တော့မကြောက်ပါလားအဲ့မကြောင်းပြောတာခဏမှပြောလို့စာတင်ရတဲ့ဟာတွေအကုန်လုံးမမကဆောင်ရဲနေပြီးသားဆိုတော့ဟိုကိုလိုချင်တာကိုလိုချင်တာအစ်ကြီးပြောရင်ပြဿနာဖြစ်နေမှာပေါ့နော်ခဏမှပြောသလိုမျိုးပဲကိုလိုချင်တာပြီးရပြီသူဘယ်လိုပုံစံလုပ်တယ်ဆိုတာကိုကို control လုပ်ရင်ဟိုဘက်ကစိတ်ရှုပ်သွားမှာလေအမှန်နဲ့အမှန်နဲ့ဘာလို့ဆိုတော့တယောက်ရဲ့အဟာတွေနဲ့တယောက်ကမှမတူတာလေဒီလားအေးတယောက်ရဲ့ခိုင်ယူချက်တွေနဲ့တယောက်ကမတူဘူးလေနော်အားလုံးကရှင်သန်ကြီးထွားလာပုံစံနဲ့မတူဘူးလေနော်အဲ့ဒီခါမှာတော့နားလည်ပေးရတာပေါ့အဲ့တော့မမနဲ့စကားပြောရဲ့အချိန်မှာပေါ့နော်ဖြိုးအားလုံးကိုထိတ်ကဝေးနေတဲ့အရင်အရေးကြီးတဲ့အဟာတခုရစေချင်တာဘာလဲဆိုတော့
individualism ပေါ့နော်ပြီးရင်တခြားသူတယောက်ရဲ့လုံပိုင်권ကိုလေးစားတာတခြားသူလုံနေတဲ့ပုံစံကိုလေးစားတာပြီးတခြားသူရဲ့အကြိုက်တွေကိုလည်းကိုကလေးစားပေးရမယ်ဆိုတဲ့ဟာကိုပေါ့နော်ဟိုမမရဲ့အမျိုးသားနဲ့ဆက်ဆံတဲ့ပုံစံတွေကလေးတွေနဲ့ဆက်ဆံတဲ့ပုံစံတွေမိဘတွေအမတွေနဲ့ဆက်ဆံတဲ့ပုံစံတွေကနေပြီးတော့မှအားလုံးကိုသင်ခံစာရစေချင်တယ်ပေါ့နော်ဒါကြောင့်လည်းဆိုဖြိုးတွေကတဖြည်းဖြည်းနဲ့လောဘကြီးဟိုကိုလိုချင်တာရဖို့ရှာအရေးဦးစားပေးတဲ့ဥစ္စာကတဖြည်းဖြည်းနဲ့များလာတယ်မမရဲ့သိရမလားဟို selfish people ရှာအတွက်ကit's like the whole industry is promoting selfie so like it's all about me ko lai tin me a da ni bor no tacha tu ti yak ko le sa mu de tapi pi ne yoy yoy twa da da ba mama ye ho phit tin mu bor no mama ye lifestyle ya cha lo da ho khana khana mi ni ya ye atwa tin gan sa ya ba de bor no thank you ba phyo ayo jesus mya yi tama de mama ye di ya khu phyo program ye final 3 question bor no di thought leader program ye final 3 question yak ba bi ai final 3 question ye prama au song question ga do da mama matrisa ni ne bor no be bong ji ma a long atwa information a di concept le tuk philosophy le tuk pe ya raw mae so yin mama ba re thet tha chin la ai be bong ji de ma bor no ai be bong ji de ma mama thet chin na mama ye motto le ba thet chin la bor no we love we share we care okay တက်ကိုတယောက်ချစ်ကြမယ် sharing လုပ်ကြမယ် caring လုပ်ကြမယ်အဲ့ဒါဆိုရင်ပြောရအားလုံးကပါတယ်ဟုတ် gender တယောက်နဲ့တယောက်ပဲဖြစ်ဖြစ် relationship ပဲဖြစ်ဖြစ်မိဘနဲ့ relationship ပဲဖြစ်ဖြစ်ကိုယ့်ရဲ့အိမ်နောက်ဘက်နဲ့ relationship ပဲဖြစ်ဖြစ်ကိုယ့်ရဲ့တငယ်ချင်းနဲ့ relationship ပဲဖြစ်ဖြစ်မမတို့လူသားဆန်မှုအတွက်လိုအပ်တဲ့အရာတွေကိုမမပြောလို့ကျွန်တော်တင်ပြမယ်ပေါ့နော်အဓိကကတော့လူရယ်လို့ဖြစ်လာတဲ့အခါမှာလူသားဆန်တဲ့ချစ်ချင်းတွေကိုခေါ်ဆောင်ပါတယ်မမတို့ကကြာရင်ပြုတ်သွားမှာဒီမေတ္တာတရားအဲ့ဒီတော့မေတ္တာတရားကိုမမတို့ promote လုပ်ပြီးတော့တယောက်နဲ့တယောက် positive vibes တွေပေါ်ပြီးတော့ဒီလို environment ကြီးကလှပလာအောင်မာ we love we share we care ဆိုတဲ့မမတို့ရဲ့အတင်းထင်ပါတယ်ဟုတ်ကဲ့အရင်ကောင်းပါတယ်ပြီးရင်နောက်တစ်ခုကကြာတော့ဗောနော်အကေမမသာတလပဲဒီလောကကြီးမှာနေခွင့်ရအောင်မယ်ဆိုရင်မမဒီတလတွေမှာဘာတွေလုပ်ချင်လဲဗောနော်ဒီတလအတွင်းမှာဘာတွေလုပ်ချင်လဲမမချစ်မြတ်တော့လာဆုံးတော့သူတွေနဲ့ quality time တွေဝယ်မမဖန်တီးပြင်မယ်ပြီးတော့ရင်မမမှရှိနေတဲ့ position စီပေါ့နော်ပိုင်းဆိုင်မှုတွေအတွက်မမပေးခဲ့ရမယ် needy စီပေါ့လိုအပ်နေတဲ့သူတွေအတွက်မမစီစဉ်စရာရှိရတယ်မမစီစဉ်မယ်အဲ့ဒါတွေကမအရင်ဆုံးလုပ်ခဲ့မှတင်တယ်ဟုတ်ကဲ့ပါအဲ့တော့ဒီနောက်ဆုံး question ပေါ့နော်နောက်ဆုံး question မှာမမအနေနဲ့ကလူတစ်ယောက်ကိုရွေးချယ်ပြီးတော့မှအကျေစုတင်ရမယ်ဆိုရင်ဘယ်သူ့ကိုကျေစုတင်ချင်လဲပြီးဘာကြောင့်လဲပေါ့နော်လူနော်တယောက်တည်းပေါ့လူတယောက်တည်းဆိုရင်တော့မိမိပေါ့မမမေကျေစုတင်ပါတယ်အဲ့လိုပြောလို့ဒုက္ခပဲမိမိနဲ့မမေတို့အဲ့တော့တယောက်တည်းရမယ်ဆိုရင်တော့မိမိပေါ့လေမိမိကိုကျေစုတင်နေပါတယ်။အမ်ဖေဖေကိုလည်းကျေစုတင်နေတယ်เนาะ။အဲအတူတူပဲဒါပေမဲ့တယောက်တည်းယူရမယ်ဆိုတော့နည်းနည်းတော့ခက်တယ်ပေါ့လေเนาะ။အဲမမဘဝမှာမမရဲ့ဖြတ်သန်းမှုအခွေတိုင်းမှာမမဘဝရဲ့အရေးကြီးဆုံးအခွေတိုင်းမှာကောင်းခဲ့တဲ့သူတွေရှိတာပေါ့เนาะ။မမေ၊မဖေ၊မအမ၊အမရဲ့မိတ်ဆွေတွေရှိတယ်။ပြီးတော့ရင်မရဲ့အမျိုးသားရှိတယ်။အဲ့တော့ကောင်းခဲ့တဲ့သူတွေကတော့အများကြီးပဲ။ဒါပေမဲ့တယောက်တည်းပဲယူရမယ်ဆိုတော့မမကိုမွေးထုတ်ခဲ့တဲ့မမရဲ့ဖြတ်တန်းမှုတစ်လျှောက်လုံးမှာသူ့တဘွားလုံးကိုပေးခဲ့ပြီးနှမြုပ်ခဲ့တဲ့မမေကိုမရွှေ့ရမှာပါ Thank you mommy Thank you auntie ဟောပေါ့နော်ခုလိုမျိုးအားလုံးပရိသတ်တွေအားလုံးကိုအမှုပညာနဲ့နေမဟုတ်ဘူးခုကလေးတွေရတဲ့အချိန်မှာလည်းဒီ parenting နဲ့ပတ်သက်ပြီးတော့မှာပေါ့နော်မမ parenting ကိုသင်ပေးရတာမဟုတ်ဘူးဒါပေမဲ့မမရဲ့မိသားစုကိုဟိုပေါ့အားကျနေတဲ့သူတွေအတွက်ဒါဟောဒါလေးလောက်ပါလားဆိုတဲ့ lesson လေးတွေသူကနဲ့သူယူသွားတာပေါ့နော်ဒါကြောင့်မလို့မမရဲ့မေမေကိုလည်းတရားနေပြီးတော့ကျေးဇူးတင်ခြင်းနဲ့ပေါ့နော်ပြီးရင်ဖြိုးကဒီ live ရဲ့အဆုံးမှာလည်းဒီမမကိုပေါ့နော်ဒီ program ကိုပါဝင်ပြီးတော့မှဆွေးနွေးပေးရတဲ့ကျေးဇူးအရန်တင်တယ်ပြီးနောက်တစ်ခုကကြတော့တကယ်မမလိုမျိုးပေါ့နော်အမှုပညာလုတ်တဲ့အချိန်မှာကိုကအိမ်အောင်ကြသွားလို့အမှုပညာလုတ်ကိုဟိုဟိုတခြားမလုတ်တော့တဲ့ဟာမဟုတ်ဖဲနဲ့အဲ့ထက်ပိုကောင်းတဲ့ဟာကိုပေါ့အရင်အထက်ဒီဒီကလေးလေးနဲ့ဒီအမျိုးသားနဲ့မိသားစုတစ်ခုကဘယ်လိုမျိုးတတရရတိဆောက်တယ်ဆိုရင်ကိုရဲ့တခြားအောင်မြင်မှုတွေအပြင်သိရမလား like အတိတ်ပဲရှိတယ်ဘဝနေထိုင်နေတစ်ခုကိုဖန်တီးလို့ရတယ်ဆိုတော့ message
message ကပေါ့နော်မမရဲ့ family ကနေပြီးတော့မှညီမတပီလုံးကိုတင်ပေးနေတာတူတူပဲလို့ပြောတာမြင်တဲ့အတွက်အဲ့အတွက်အရန်ကိုကျေးဇူးပြုခြင်းပါတယ်မမပြောတော့မလည်းချိန်နေပါတယ်တခါလေးကြာရင်ဘဝမှာဖြတ်တန်းတဲ့အခါမှာမဟုတ်ရင်ရွေးချယ်ရတဲ့ရွေးချယ်ရတဲ့အခါကြီးရှိတယ်ပေါ့နော်မတော်ပြီးပါလို့ရှိရင်မတော်ရရှိနေတဲ့အခွင့်အရေးတွေပေါ်မှာမတော်စွန့်လို့မလားဖန်ဆုပ်မလားဆိုတော့စုံဖြတ်ချက်တွေရှိတယ်ပေါ့အဲ့ဒါတွေအမှားမခံအောင်အဲ့ဒါတွေမမားသွားပြီဆိုရင်လည်းမှန်သွားပြီဆိုလို့ရှိရင်လည်းမတော်အဲ့ဒီအတီးပွင့်လေးတွေခံစားရတယ်ပေါ့အဲ့တော့မမကန့်ကောက်လာတာပေါ့โอเคပါအဲ့ဆိုမြမပြန်ဆုံးမယ်เนาะပြင်ပါโอเคပါဖြူရီ thank you so much โอเคပရိသတ်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်စီယူပါရှင်ဘိုင်ဘိုင်ပရိသတ်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်